Tenen Meshla, Nasashi, and Idres, Dalin Kadrin Tanaye, Nizan Dren Season Go, Denset Pitama Chapare, Dren Season Go, YouTube Tenet Kanile, Tishu Namabi, Tamagai and Mema, Tinit Denset Be met the Renugaro. So come see ye, make her task a kango, KNLA got thing by light deadrin. Say ye, Piaguingo, short I don't a pupil, Joban a PDF nau, a pen can I add a piercing. Don't I in Nima, Joban Muga. ညောင်ကုန်းရဲစခန်းတိုက်ခိုက်ခံလိုက်ရတဲ့အခြေအနေစစ်ကောင်စီအတွက်လေရင်စီတင်သွင်းပေးသူတွေကိုပြစ်တင်ကအရေးယူလိုက်တဲ့တဲ့ရင်နက်ရှရီမျိုးကခရစ်ရှန်ကျောင်းပြစ်ခတ်မှုမှာကလေး၃ဦးအပါအဝင်၆ဦးသေဆုံးသွားတဲ့အကြောင်းဒါတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ထိုင်းမြန်မာနယ်စပ်ဖပွန်ခရိုင်ထဲမှာရှိတဲ့စစ်ကောင်စီရဲ့မေခါထတပ်စခန်းကို ဒီနေ့မနက်အစောပိုင်းကကရင်အမျိုးသားလူမျိုးရေးတပ်မတော်ခရိုင်အလေတပ်မဟာငါကတိမ်ပိုင်းနိုင်ငံရဲ့လို့ခရိုင်အလေဘက်ကပြောပါတယ်စခန်းသိမ်းပြီးတဲ့နောက်မနက်၈နာရီလောက်မှာစစ်ကောင်စီဘက်ကလေကြောင်းကနေလာရောက်တိုက်ခိုက်နေပြီးအနီးအနားမှာရှိတဲ့ဒေသခံရွာသားတွေကထိုင်းနိုင်ငံဘက်ခြမ်းနဲ့ဘေးလွတ်ရာနေရာတွေကိုထွက်ပြေးတင်းရှောင်နေကြရတယ်လို့ဆိုပါတယ်မေခါထတပ်စခန်းဟာမြန်မာထိုင်းနယ်စပ်တ
ောင်စီကထိန်းချုပ်ထားနိုင်တဲ့နေရာဆရာခိုင်နှုံးလောက်ပဲရှိတော့တယ်လို့ KNU ရဲ့ပြောခွင့်ရှိသူဘဒုမမန်ကအခုနှစ်အစပိုင်းမှာတန်လွင်ခတ်ကိုပြောဆိုထားပါတယ်ရှင်စစ်ကောင်စီဆေးရည်ပြခွင့်ကိုအဝေပြေလျှော့တိုက်တုံးနဲ့ပြစ်ဖို့လှုံ့ဆော်ခဲ့တဲ့နေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်2ဦးဖမ်းဆီးခံလိုက်ရပါတယ်မက်စလာ24ရက်နေ့ကဆေးရည်ပြခွင့်ကိုအဝေပြေလျှော့တိုက်တုံးနဲ့ပြစ်ဖို့ကြိုးပမ်းနေကာကွယ်ရေးတပ်ဖွဲ့ဝင်2ဦးအဖမ်းခံရတယ်လို့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့ဆေးရည်တာဝန်ခံဗိုလ်ဒေသကပြောတာပါဖုံးပြောရကသတင်းပေါက်ကြားရလို့ထင်ရပြီးတလားကြော်ကြာစူးစမ်းခဲ့တဲ့အတွက်အခုလိုဖြစ်သွားတာကိုစိတ်မကောင်းဖြစ်ရတယ်လို့ဒီထက်ကြီးတဲ့မစ်ရှင်မျိုးတွေစူးစမ်းသွားမယ်လို့လည်းဆိုပါတယ်88နှစ်မြောက်တပ်မတော်အနေအထိတ်အမှတ်နေပြည်တော်အတွင်းမှာပြုလုပ်မယ်ပျော်ပွဲရှင်ပွဲနေရာနဲ့ဆေးရည်ပြခွင့်ရှမ်းစုနေရာတွေကိုတရားခွန်မမရှော့တိုက်တုံးတွေနဲ့ပြင်နိုင်ဖို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကစီစဉ်ခဲ့တာလည်းဖြစ်ပါတယ်ရှင်မန္တလေးတိုင်းပျော်ပွဲမြို့နယ်တွေကညောင်ကုန်းတိုက်နယ်ရဲစခန်းကိုတိုက်ခိုက်ခဲ့တယ်လို့အလဲပိုင်းတိုင်းတော်လှန်ရေးမဟာမိတ်များတပ်ပေါင်းစု CRC PLA ကပြောပါတယ်ညောင်ကုန်းရဲစခန်းကိုမနေ့ကမတ်လ28ရက်နေ့လယ်12နာရီကျော်လောက်မှာတပ်ပေါင်းစုအဖွဲ့ဝင်တွေကမောင်းပြန့်လက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့တာပါအဲ့ဒီပစ်ခတ်တိုက်ခိုက်မှုမှာစစ်ကောင်စီဘက်ကတအူးသေးဆုံးခဲ့တယ်လို့ CRC PLA ရဲ့တာဝန်ရှိသူတအူးကဆိုပါတယ်။လုံခြုံရေးတင်းကျပ်ထားတဲ့ပျော်ပွဲမျိုးနယ်တဲ့စစ်ကောင်စီလက်အောက်ခံရဲစခန်းအခုလိုတိုက်ခိုက်ခံရတာဟာပထမဆုံးဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်။မြမစစ်ကောင်စီအတွက်ဆက်လက်နှက်ပစ္စည်းနဲ့လေရင်စီတင်းသွင်းပေးနေတဲ့သူတွေကိုတန်ခတ်ပိတ်ဆို့အရေးယူလိုက်တယ်လို့ပြည်ထောင်အစိုးရကမနေ့ကကြေညာပါတယ်။စစ်ကောင်စီတပ်ကအရက်သားတွေကိုပုံစံတိုက်ခိုက်ရမှာအထောက်အကူဖြစ်အောင်ကူညီနေတဲ့အတွက်အထူးပြတ်မှတ်ထားပိတ်ဆို့အရေးယူရလို့ဆိုပါတယ်ပိတ်ဆို့အရေးယူတဲ့စည်ရင်မှာစစ်ကောင်စီလေတပ်ကိုလေရင်လောင်စာစီတင်သွင်းနေတယ် Shawn Energy Company ပါဝင်ပြီး Company Director ဒေါက်ခင်ဖြူဝင် Star Sophia Trading Company ကလက်နက်ပွဲစားဦးထွန်းမင်းလက်တို့ကိုလည်းပိတ်ဆို့အရေးယူတဲ့စည်ရင်မှာထည့်သွင်းလိုက်တာပါမြမပြည်သူတွေအပေါ်စစ်ကောင်စီကလူမဆန်တဲ့လုပ်ရက်တွေဆက်လက်ကျူးလွန်နေတဲ့အပေါ်ရှုံချတဲ့အကြောင်းကိုလည်းပြည်ထောင်နိုင်ငံခြားရေးဌာနအင်ဒိုပစိဖိတ်ရေယာဝန်ကြီး MRE Trevelyan ကပြောပါတယ်ဒီပိတ်ဆို့အရေးယူမှုဟာစစ်ကောင်စီကိုလောင်စာစီနဲ့ဆက်လက်နှက်ပစ္စည်းကရိယာတွေဖျက်တောက်လျှော့ချဖို့ဖြစ်တယ်လို့လည်းပြောဆိုထားပါတယ်ရှင်အမေရိကန်ပြည်ထောင်စုနက်ရှရီမျိုးကကွန်ဖရင့်ကြောင်တစ်ခုမှာပြစ်ခတ်မှုဖြစ်ပွားခဲ့လို့လူ6ဦးသေဆုံးခဲ့ပြီးအဲ့ဒီထဲမှာကလေး3ဦးပါဝင်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ပြစ်ခတ်သူဟာမိန်းကလေးငယ်2ဦးဖြစ်ပြီးရဲတပ်ဖွဲ့နဲ့14မိနစ်ကြာအပြန်အလှန်ပြစ်ခတ်မှုအတွင်းတန်တရားတရခန့်အမျိုးသမီးလည်းသေဆုံးခဲ့ပါတယ်မနေ့ကပြစ်ခတ်ရတဲ့ကြောင်ဟာပုဂ္ဂလိကခရယန်ကြောင်တစ်ခုဖြစ်ပြီးမူချိုကနေစထမရန်အထိကြောင်သား200လောက်ရှိနေတာပါတနတ်သမားဟာအသက်28နှစ်အရွယ်ရှိပြီးနက်ရှရီမြို့ဒေသခံတို့အနာပိုင်းနေဘက်ကပြောပါတယ်။သူဟာချေမုံရေးရိုင်ဖယ်တနတ်နှစ်လက်နဲ့ပစ္စတိုတစ်လက်ကင်ဆောင်ထားပြီးတနတ်ပြစ်ခဲ့ရတဲ့အကြောင်းရင်းကိုတော့တာဝန်ရှိသူတွေကထုတ်ပြန်ထားခြင်းမရှိသေးပါဘူး။အမေရိကမှာအခုနှစ်ပိုင်းက
Chang Tuan Tanda Pika Mure Domin Lalu, Nangan Dawan Ma, Soye Murele, Nintan Nibarishin. Tanda Katrin Tanaye, Nisan Tren Assistant Go, Densa Pigar Abe Pabare, Manangu Nangan Da Alo, Pianet Mimugani, and Mianzo Lumna Nansaba Station.